စစ်စီစီမံချက်တခုကိုလည်းကျွန်တော်တို့ကောင်းချက်ပေါ်နေတယ်။အဲ့တော့ဒီစီမံချက်နဲ့ပတ်သက်လို့လည်းကျွန်တော်တို့ရဲ့ညီပေါင်းမောင်နှမတွေအားလုံးကြားသိပြီးဖြစ်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်။အဲ့ဒါကတော့လမ်းအားလုံးညီတော်တို့ဆိုလည်းကျွန်တော်တို့စီမံချက်ပဲ။စစ်ကောင်စီစိုးမိုးထားနိုင်တဲ့မန္တလေးနေပြည်တော်ပဲခူးရန်ကုန်ဧရာဝတီစတဲ့မြို့ကြီးတွေအတွက်စစ်စင်ရေးစီမံချက်ဆိုပြီးအန်ယူဂျီကာကွယ်ရေးဝန်ကြီးဦးရီမွန်ကထုတ်ပြောလာတာပါ။နိုင်ငံတော်ကဒေတာအလုံးမှာပြည်သူ့ကာကွယ်အဖွဲ့ PDF တွေရှိနေပြီးနေဆက်ဒေတာတွေမှသာမကစစ်ကောင်စီရဲ့စိုးမိုးနယ်မြေတွေထဲကိုပါထိုးဖောက်ဖို့ရည်ရွယ်နေပါတယ်ဒီလိုရည်ရွယ်ချက်နဲ့တော်လန်ရေးတပ်ပေါင်းစုတွေကနေလမ်းများအလုံးနေပြည်တော်စီတို့ဆိုတဲ့စီမံချက်အကြောင်းမကြာခဏထုတ်ပြောကြပါတယ်ထုတ်ပြောနေချိန်မှာပဲဩဂုတ်လအစောပိုင်းတုန်းကပြည်မနာမြို့တောင်ပေါ်ကျေးရွာတွေမှာစစ်ကောင်စီနဲ့ပြည်သူ့ကာကွယ်အဖွဲ့တွေကြားသုံးရတာတိုက်ပွဲဖြစ်ခဲ့ပါတယ်ဒီတိုက်ပွဲကိုဘိုးမတန်တောင်တိုက်ပွဲလို့လူသိများကြပါတယ်ဒီအတခင်တမဟာနေရဲ့လောက်ခံဒီတန်တော်မြောက်သူဒီတန်နေတပ်ခွဲနဲ့ဒီတန်တော်မြောက်မှာရှိတဲ့လူငယ်တွေနဲ့ကျွန်တော်ဖူးပေါင်းပြီးတော့မှအဲတလနလလောက်အချိန်ယူရတာပေါ့ဗျာဒီ6လပိုင်းနေ9လပိုင်း7လပိုင်းထိပေါ့ကျွန်တော်ဒီအောက်ချီမှာပဲကျွန်တော်ပျောက်ကြားတွေလုပ်တယ်။နောက်ငင်းမြေတွေနေရတယ်။နောက်တော့တောင်ကျွမ်းကျင်မှုရှိအောင်ကျွန်တော်ကိုရဲဘော်တွေကိုပြီးတော့ဟိုတွေနင်းခိုင်းရတယ်။ပြီးမှတော့တော်တော်ခံရတယ်ပေါ့ဗျာ။ကျွန်တော်လွယ်တော့မလွယ်ဘူးပေါ့နေပြီးတော့ဆိုတာကတော့အဲနောက်ဖက်မှာဆိုလည်းဒီတောင်ပေါ်စခန်းတွေလည်းရှိရသေးတယ်။တောင်ပေါ်စခန်းတွေလည်းကိုကောက်ပြီးတော့မှသွားရတယ်ပေါ့နော်။ကျွန်တော်အဓိကကျွန်တော်တိုက်ခဲ့တော့နေပြီးတော့ရဲ့အဓိကစီယုံချုပ်ကိုချင်းချောက်နိုင်တဲ့နီလာလေးရှာတယ်။နောက်အဲ့ဒီစီယုံချုပ်ကိုလုံချွေးလုံနေတဲ့တောင်ပေါ်အဲ့ဒီနေပြီးတော့ကွန်စီနယ်မီအေရီယာထဲမှာရှိတဲ့တပ်စခန်းတွေကျွန်တော်တို့နိုင်နိုင်တယ်လို့လင့်လေးတယ်လို့ကျွန်တော်လှုပ်ဖို့အဲ့ဒီမျိုးရွယ်ချက်တွေနဲ့ကျွန်တော်များဒုက္ခခက်ခဲနဲ့ကြော်လွားပြီးတော့မှဒီဘုမတန်တော်စခန်းကိုတတ်သိမ်းခဲ့ရတာပေါ့ဟုတ်။အဲ့ဘုမတန်တော်စခန်းမသိမ်းခင်မှာလည်းကျွန်တော်တို့ဒီမွေဟောင်းမြောင်ဆိုတဲ့ဒီတိကျိန်အုပ်စုမှာရှိတဲ့အဲကိုဒီကျွရအုပ်စုမှာရှိတဲ့ဒီတို့ရဲ့ကင်းရှိစခန်းတွေတခုတော့ကျွန်တော်အရင်သိမ်းခဲ့တယ်။အဲသိပြီးတော့မှဒီပြီးခဲ့တဲ့၁၀ရက်နေ့ကကျွန်တော်တို့ဘုမတန်တော်စခန်းကိုဆက်လက်ပြီးတော့မှသိမ်းယူနိုင်ခဲ့တာပေါ့ဟုတ်။အခုပြောသွားတဲ့ဘုမတန်တော်တိုက်ပွဲဟာနေပြီးတော့တကားခောက်တန်လားဆိုပြီးစည်ရေးစောင့်ကြည့်သူတွေကသုံးသပ်ကြပါတယ်။ဒါဟာနေပြီးတော့ကောင်စီနယ်မြေနဲ့မိုင်အနည်းငယ်သာဝေးတဲ့ပြည်မနာတောင်ပေါ်ဒေသမှာ၃ရက်အတွင်း9နေရာမှာတိုက်ပွဲဖြစ်ခဲ့ကြတာပါ။ဒီတိုက်ပွဲကိုနေပြည်တော်အခြေစိုက်အဖွဲ့တွေသားမကကင်းပြည်နယ်တန်တောင်မြောက်ပိုင်းရှမ်းပြည်တောင်ပိုင်းဖဲခုံပဲခူးတိုင်းရေတားရှိမြို့နယ်ကတော်လှန်အင်အားစုတွေပါအင်အားဖြည့်ခဲ့ကြတယ်လို့သိရပါတယ်။ဒါကိုကြည့်ရင်နေပြည်တော်နဲ့နယ်နိမိတ်ထိစပ်နေတဲ့မတူညီတဲ့တိုင်းဒေသကြီးပြည်နယ်တွေကတော်လှန်အင်အားစုတွေပူးပေါင်းထားကြတာကိုတွေ့ရပါတယ်။ကျွန်တော်တို့ကရှမ်းပြည်နယ်ကလူတွေဆိုတော့ဒီရှမ်းပြည်နယ်ဖဲခုံမြို့နယ်တွေကဖြည့်တဲ့လူတွေဆိုတော့ကျွန်တော်ကဒီနေ့ပြောကောင်းစီနေမြေထဲကိုရောက်ပြီဆိုကြတဲ့ကဒါတော့တီချပြီဒါအဲသူတို့ရဲ့နေမြေအစွန်ပြားတဝဲလောက်ကိုကျွန်တော်တို့နင်းသွားလိုက်ပြီဆိုတော့အဲ85ရခိုင်နှုန်းတော့ကျွန်တော်မှဟိုဂျူးများရှိပါတယ်ကျွန်တော်မှခန်းဒီ80ရခိုင်နှုန်းလောက်အောင်မြင်လာပြီလို့ကျွန်တော်ယူဆရတာပေါ့နော်ဒီတော့ပဲခူးရုံမတောင်နဲ့ရှမ်းရုံမတောင်နဲ့နှစ်ခုကြားမှာမြို့တည်ထားတဲ့နေပြည်တော်ရဲ့ဘေးပတ်ပတ်လည်းမှာတော်လှန်ရေးအင်အားစုတွေအကောက်နဲ့ဒေသ3ခုရှိနေပါတယ်ရှမ်းတောင်ပဲခူးနဲ့ကရင်က PDF တွေအားကောင်းနေပြီးစစ်ကောင်စီကိုစစ်ရေးအရချင်းချောက်နိုင်မဲ့နေရာတွေလို့တော်လှန်ရေးအင်အားစုတွေကပြောကြပါတယ်။အဲ့ဒီဒေသတွေမှာဆိုရင်ပြည်သူ့ကာကွယ်အဖွဲ့ PDF တွေသားမကရှမ်းပြည်တောင်ပိုင်းဖဲခုံနဲ့ပင်လောင်းတကြောမှာကင်းဒီအမျိုးသားများကာကွယ်ရေးတပ် KNDF ပဲခူးတိုင်းနဲ့ကရင်ပြည်နယ်တဝိုက်မှာတော့ကရင်အမျိုးသားအစည်းအရုံး KNU တပ်ဖွဲ့တွေရှိနေတာပါ။နေပြည်တော်နဲ့တိဆက်နေတဲ့မန္တလေးတိုင်းကမြို့နယ်အချို့မှာတော့ PDF တွေအကောင်အောင်တိဆောက်ဆဲအခြေအနေလို့မန္တလေး PDF ပြောရေးဆိုခွင့်ရှိသူက BBC ကိုပြောပါတယ်။လက်ရှိလှုပ်ဆောင်နေတဲ့အဲဈေးပြင်ဆင်မှုတွေနဲ့ဈေးသစ်စင်ရေးကိစ္စတွေအားလုံးကလည်းအဲဒီလမ်းအားလုံးနေပြီးတော့ကြိုးဆိုတဲ့အဲစီမံကိန်းကိုတစ်စိတ်တစ်ပိုင်းအကောင့်ထပ်ပေါ်ပေးမဲ့သစ်စင်ရေးတွေပဲဖြစ်ပါတယ်ဗျ။အာလက်ရှိချိန်ထိဆိုရင်ကျွန်တော်တို့ဟိုဒီဖေဖော်ဝါရီဒီ2023ဖေဖော်ဝါရီလောက်ကကျွန်တော်တို့ပေါ်ဆောင်ခဲ့တဲ့တပင်းမျိုးစစ်စင်ရေးလိုအမျိုးရှိမယ်အဲအဲ့ဒီစစ်စင်ရေးမှာဆိုရင်ကျွန်တော်တို့ကာလာအဖြစ်နှစ်လနီးပါပေါ့လေကျွန်တော်တို့ကြာမြင့်ခဲ့တာရှိတယ်အဲ့နောက်မှာတော့ကျွန်တော်တို့ကနောင်စစ်စင်ရေးဆိုပြီးတော့ဟောကျွန်တော်တို့လှုပ်ဆောင်နေတာရှိတယ်လက်ရှိချိန်ထိလည်းအဲဒီကနောင်စစ်စင်ရေးကိုပေါ်ဆောင်နေတယ်လို့လည်းပြောလို့ရတယ်ဗျအန်ယူဂျီကတော့လမ်းများအလုံးနေပြီးတော့စီတို့ဆိုတဲ့စီမံချက်အတွက်ရန်ကုန်ကအရေးကြီးဆုံးလို့ဩဂုတ်လထဲမှာထုတ်ပြောခဲ့ပါတယ်
ဒီလိုမပြောမီနှစ်လအလိုဆွန်လာတော့ကရန်ကုန်အတွက်တရင်9101ကိုဖွဲ့စည်းခဲ့ပါတယ်ဒါဟာမျိုးပြပျောက်ကြားလှုပ်ရှားမှုကိုအပြုဆောင်ရွက်ခဲ့ရာကနေနောက်တစ်ဆင့်တက်ပြီလို့ NUG ကကြေညာခဲ့ပါတယ်အချိန်မရွေးသူတို့ရဲ့အိမ်ငါးကိုကျွန်တော်ပြန်ခေါက်နိုင်တယ်သူတို့လုံးလွတ်လွတ်လပ်လပ်သွားရဲလို့လားမသွားရဲဘူးလေဒီကြတခုကတော့ကျွန်တော်တို့အကောင်တော့ဒီရန်ကုန်နဲ့နှိစက်ဆုံးနေရာမှာကျွန်တော်တို့ရှိတယ်ဒီလိုတော်လိုင်းအင်အားစုတွေဘက်ကအားထည့်နေတဲ့လမ်းများအလုံးနေပြီးတော့စီတို့ဆိုတဲ့စီမံချက်ကိုစစ်ကောင်စီဘက်ကလည်းအခုလိုတုံ့ပြန်ထားပါတယ်။ခုနပြောတဲ့ဟိုကျွေးကြော်တာနေတော့ရှိမှာပေါ့ဗျာ။သူတို့ပြောတဲ့နေပြီးတော့တို့လမ်းများစီဆိုတော့မှန်တယ်ဗျ။ဘာလို့တော့နေပြီးတော့လမ်းများစီဆိုတော့ဒီအငင်းရက်ကဖျားဘူးတွေကတော့ဘာသာဝိဇ္ဇာစီတွေလာဖို့နေရပဲ။နေစင်နေဆိုင်မှာကိုပြည့်ကျက်နေရပဲ။မနေ့ကမနေ့6နာရီနဲ့ည7နာရီပြည့်တဲ့ဒီကိုနေစင်နေတိုင်းကိုပြည့်ကျက်နေတာပဲ။တဖက်တော်လိုင်းအင်အားစုတွေကလည်းဒေတာအသီးသီးကတဆင့်နေပြီးတော့ကိုထိုးပေါက်ဖို့အတွက်ရှေ့ကိုတလန်းတိုးထားတဲ့အခြေအနေလို့အခိုင်အမာဆိုပါတယ်။လာမယ့်6လအတွင်းမှာစည်ရေးအရာပြောင်းလဲမှုရှိဖို့ယုံကြည်ထားကြတယ်လို့လည်းသူတို့ကပြောကြပါတယ်။ဒီတစ်ခါတော့သူတို့တက်လဲတတိဝိရိယနဲ့တော့အများကြီးကျွန်တော်ထားဖို့တော့လူပေါ့။ဆိုတော့သူတို့ဖက်လဲအများကြီးတတိဝိရိယတော့ထားရပါလိမ့်မယ်။ဆိုတော့သူတို့ကျွန်တော်တို့ထက်တော့ကြွားမယ်ဆိုရင်တော့ကျွန်တော်တို့တော့သူတို့ဥမှာပေါ့။ကျွန်တော်တို့ကသူတို့တက်တော့ကြွန်းတော့သူတို့တော့ကျွန်တော်တို့ဥမှာပေါ့ဆိုတော့ဒါကဟိုစီရဲ့တဘောတဘောပါပဲ